ဒီနေ့မှာတော့ငွေချင်းတို့ကိုစင်ဆွဲနဲ့ပတ်သက်တဲ့ဘူတူတာလေးတွေညဝေပေးသွားချင်ပါတယ်။စင်ဆွဲဟာအလုံးစိတ်ဝင်စားဖို့ကောင်းတဲ့ပစ္စည်းတစ်မျိုးဖြစ်တာကြောင့်ဒီဗီဒီယိုလေးကိုအဆုံးထိလေ့လာကြည့်ဖို့တိုက်တွန်းလိုပါတယ်။လူတွေဟာစင်ဆွဲကိုအလားပြပပူတွေထုလုပ်ဖို့လုံခဲ့တဲ့နှစ်ပေါင်းများစွာကလေးကအသုံးပြုခဲ့တာဖြစ်ပါတယ်။ရှိခဲ့တဲ့လူမျိုးတွေဟာဆင်ဆွဲကိုအမျက်တနှိုးသုံးပြုခဲ့ကြပြီးတော့တရုတ်ပြည်တွေကိုယ်တိုင်ကဆင်ဆွဲလုပ်ငန်းကိုအထူးချီးမြှင့်မြှောက်ဆခဲ့ကြပါတယ်။ခရစ်တော်မပေါ်ပြီးလွန်ခဲ့တဲ့နှစ်ပေါင်း1000ကျော်ကအစီးရီးယားလူမျိုးတွေအသုံးပြုခဲ့တဲ့ဆင်ဆွဲသုံးဆောင်ပစ္စည်းတွေကိုဗြိတိသျှသမိုင်းပြတိုက်ကြီးမှာဒီနေ့အချိန်အထိတွေ့မြင်နိုင်ပါတယ်။ဥရောပတိုက်ကိုတင်သွင်းနေတဲ့ဆင်ဆွဲအများစုကအာဖရိကတိုက်ကဖြစ်ပါတယ်။တချို့ဆင်ဆွဲတွေကိုတော့အိန္ဒိယကနေတင်သွင်းကြပါတယ်။နောက်ထပ်စိတ်ဝင်စားဖို့ကောင်းတဲ့ချက်ကဘာလဲဆိုတော့စိုက်ဘေးရီးယားရေခဲပြင်အောက်ကနေဆင်ဆွဲတွေကိုတူးဖော်နေကြတာဖြစ်ပါတယ်။လုံခဲ့တဲ့နှစ်ထောင်ပေါင်းများစွာကဆင်ရိုင်းအသေးကောင်တွေဟာအဲ့ဒီရေခဲပြင်အောက်မှာရှိနေပါတယ်။လူတွေဟာစိုက်ဘေးရီးယားရေခဲပြင်အောက်ကဆင်ဆွဲတွေကိုတူးဖော်လာကြတာဟာနှစ်ပေါင်း100ကျော်လာပြီဖြစ်ပါတယ်။ဒါပေမဲ့အဲ့ဒီဆင်ဆွဲတွေကအခုခေတ်ဆင်ဆွဲတွေလောက်အမျိုးအစားမကောင်းပါဘူး။ကမ္ဘာပေါ်မှာရှိတဲ့ဆင်တွေမျိုးတုံးသွားရင်တော့အဲ့ဒီစိုက်ဘေးရီးယားရေခဲပြင်အောက်ကဆင်ဆွဲတွေကိုပဲအားထားကြရမှာဖြစ်ပါတယ်။ဆင်ဆွဲရည်အသွေးကောင်းတယ်မကောင်းဘူးဆိုတာကအဲ့ဒီဆင်ဆွဲရရှိတဲ့အရက်ဒေတာပေါ်မှာမူတည်ပါတယ်။အရည်အသွေးကောင်းဆုံးဆင်ဆွဲမျိုးစားတွေကိုအာဖရိကတိုက်အရှေ့ပိုင်းကနေရရှိပါတယ်။အာဖရိကတိုက်ကနေရရှိတဲ့ဆင်ဆွဲတွေကိုလက်လက်ဆက်ဆက်ပိုက်ဖြတ်ကြည့်မယ်ဆိုလို့ရှိရင်အလေးထိုးဖောက်နိုင်တာကိုတွေ့ရမှာဖြစ်ပါတယ်။ဆင်ဆွဲသားကလည်းအလွန်ကောင်းပါတယ်။ကျွန်တော်တို့အာရှတိုက်ကဆင်ဆွဲတွေကတော့အဖြူရောင်နုတ်နှစ်ရောင်ရှိကြပါတယ်။ဒါပေမဲ့အသားပွားပြီးတော့မကြခင်မှာပဲအဖြူရောင်ကနေအဝါရောင်တန်းလာတတ်ပါတယ်။မလိမ်မကောက်ညဉာနေတဲ့ဆင်ဆွဲတွေအပေါ်ရန်လောချောမွကြည်လင်းနေတဲ့ဆင်ဆွဲတွေဟာသာမန်ဆင်ဆွဲတွေထက်ပိုပြီးတော့ဈေးကောင်းရတတ်ပါတယ်။ဆင်ဆွဲတွေမှာအမားနဲ့အပြော့ဆိုပြီးတော့နှစ်မျိုးရှိပါတယ်။ဆင်ဆွဲအမားကတော့အလေးထိုးဖောက်နိုင်ပါတယ်။ဆင်ဆွဲပြော့ကတော့ရာသီဥတုနဲ့အပူအေးပြောင်းလဲမှုဓာတ်ကိုခံနိုင်ရရှိပါတယ်။ဆင်ဆွဲအတုနဲ့အစ်ခွဲချဖို့ကတိတ်ပြီးတော့မခတ်ပါဘူး။ဆင်ဆွဲတစ်ချောင်းကိုကန့်လက်ဖြတ်ကြည့်လိုက်မယ်ဆိုရင်အရစ်လိုက်ဖြစ်ပေါ်နေတဲ့စက်ဝိုင်းပုံအစင်ချောင်းများကိုတွေ့မြင်ရမှာဖြစ်ပါတယ်။အဲ့ဒီစက်ဝိုင်းပုံအစင်ချောင်းတွေမပိုင်ရင်တော့ဆင်ဆွဲအတုပဲဖြစ်ပါတယ်။ဆင်ဆွဲအတုကိုတောဝက်ရေမြင်ဝေလာငါးနဲ့တခြားတွိษံတွေကနေပြီးတော့ရရှိတတ်ပါတယ်။တွိษံတွေကနေရရှိတဲ့ဆင်ဆွဲအတုတွေအပြင်ဓာတ်ဥပဒေပစ္စည်းတွေနဲ့ချက်လုပ်ထားတဲ့ဆင်ဆွဲအတုတွေလည်းရှိပါတယ်။ဆင်ဆွဲတွေကိုဘီလီယက်ဘောလုံး၊ထီယို၊ဒါယို၊စန်းနရခလုတ်နဲ့တခြားလူသုံးကုန်ပစ္စည်းတွေအဖြစ်အသုံးပြုကြပါတယ်။ဆင်ဆွဲတစ်ချောင်းရဲ့လက်ရှိပေါင်စည်းကအမေရိကန်ဒေါ်လာ3000ကျော်ပါတယ်။မြန်မာငွေနဲ့ဆိုရင်တော့3000ကျော်ပါတယ်။အာဖရိကတိုင်းမှာဆင်ဆွဲရရှိဖို့စင်အကောင်ရင်များကြီးအသက်ခံခဲ့ရပါတယ်။ဆင်တွေလည်းမြို့တုံးလာကြပါတယ်။ဒါကြောင့်နိုင်ငံတကာဆိုးရွားတွေဟာတော်ရတွေးဆန်ကာကွယ်ရေးဥပဒေတွေကိုတင်းတင်းကြပ်ကြပ်ပြဋ္ဌာန်းလာကြပါတယ်။မြန်မာနိုင်ငံမှာတော့ဆင်ဆွဲကိုဆွဲဆောင်ပပုတွေထုပြီးတော့ဖျားကျောင်းဆောင်တွေမှာလှူဒန်းကြပါတယ်။မြန်မာတွေဟာရှေ့ခေတ်ကလေးကဆင်ဆွဲပြီးဆင်ဆွဲစတို့ဆင်ဆွဲကျဲသည်ဆင်ဆွဲပရိများကိုပြုလုပ်သုံးဆွဲခဲ့ကြကြောင်းသူငယ်ချင်းတို့ကိုမျှဝေရင်းနှုတ်ဆက်ပါတယ်။နောက်နေ့တွေမှာလည်းဘုသူတ္တရရစီအကြောင်းအရာလေးတွေကိုပြောပြပေးသွားအောင်မှာဖြစ်လို့ဒီ channel လေးကို subscribe နဲ့ခဲ့ပေးဖို့တောင်းဆိုချင်ပါတယ်။